ဂိုင်ဒိုင်းတေသာကြီးကျောလာမျိုးနဲ့တင်းတိမ်ရဲ့ကြီးရွာကကွလက်တေးစင်တမအိဘယ်လာစကူယနီယာဟူဘိုင်းကကြီးရွာအုပ်ချုပ်ရေးမှုကိုပြပပြန်စောက်ကြည့်ခန့်တဲ့ဦးကဓာတ်နဲ့ထုတဲ့ကိစ္စဖြစ်ပွားခဲ့ပါလေအဲ့ဒီကိစ္စနဲ့ပတ်သက်ပြီးပြမှုကျိုးလို့သူကြော်ခိုင်းဆိုသူကိုကျောလာမျိုးကရဲစခန်းမှာအမှုဖွင့်အေးအေးယူခဲ့တာဖြစ်ပါလေအိဘယ်လာ30ရဲ့ယနေ့မှာတော့ပြမှုကျိုးလို့သူကြော်ခိုင်းကိုကျောလာမျိုးနဲ့တရားရုံးကထောင်ဒဏ်၅နှစ်ချမှတ်ခဲ့တာပါ ကျွရအုပ်ချုပ်ရည်မှုဥက္ကင်ပေါင်းစောပါလေလေဘဲမှာပြက်ရတံရ၉ချက်လမောင်းမှာတံရ၂၁ချက်ထုတ်လိုက်ရပြီးဆေးရုံမှာအတွင်းလူနာအဖြစ်ဆေးကုသမှုခံယူနေရပါလေလက်ရှိအချိန်ထိဇဂိုင်းတိုင်းမှာကုဗေတိပြုလူနာအနေနဲ့ကလေးမျိုးမှာ၆ဦးဇဂိုင်းမျိုးမှာအိုစုစုပေါင်း9ဦးသိရှိထားရပါခင်ဗျာ